ချစ်သူတတန်ဆယ်နှစ်ပြည့်သွားပြီမလို့အမြန်ဆုံးလက်ထပ်ချင်နေပြီလို့ရင်ဖွင့်လာခဲ့တဲ့တေဦးဆောင်တန်နာဘိုးဆယ်လီပေါ်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာတေဦးဆောင်ကောင်းပြီနဲ့တန်နာဘိုးတို့ဇုံတွဲလေးကတော့တယောက်ကိုတယောက်အရန်ချစ်ကြပြီးတော့အခုဆိုရင်လည်းချစ်သူတတန်ကဆယ်နှစ်ပြည့်သွားပြီလည်းဖြစ်ပါတယ်တန်နာဘိုးတို့ဇုံတွဲလေးကတော့အမှုပညာနယ်ပယ်ထဲမှာကိုစီအောင်မြင်နေကြပြီးတော့လက်ထပ်ဖို့တည်းလည်းရည်ရွယ်ထားကြရလဲဖြစ်ပါတယ်တန်နာဘိုးကတော့အမြန်ဆုံးလက်ထပ်ချင်နေပြီဖြစ်ကြောင်းပြောပြလာရလဲဖြစ်ပါတယ်တနာဘိုးကအခုဆိုရင်တော့ချစ်သူတရန်က10နှစ်လည်းပြည့်သွားပြီဆိုတော့မင်္ဂလာပွဲကတော့စီစဉ်နေတာပဲအဒီလိုအချိန်တွေဖြစ်လိုက်တော့နောက်ဆုတ်လိုက်နေပေါ့ဒီနှစ်အတွင်းတော့ဖြစ်ချင်တယ်အမြန်ဆုံးတော့ပြည့်အောင်လုပ်နေပြီဆိုပြီးတော့ပြောပြလာရလဲဖြစ်ပါတယ်ပရိသတ်ကြီးတို့လည်းပြန်လည်မျှဝေပေးလိုက်ရပါတယ်ဟုတ်ကဲ့ပါအဆုံးထိကြည့်ရှုပေးကြရပရိသတ်ကြီးကိုချစ်သူအထူးပဲတည်ရှိပါတယ်နုပညာတင်လေးတွေကိုပေါ့ပေါ့ပေါ့ပါလေးကြည့်ကြရအောင်ဆယ်လီပေါ့ channel ကို subscribe လေးနေခဲ့ဖို့အမေနော်